ရှမ်းကမြို့ကမယုတ်မြို့နယ်လှဲတန်းစင်းအနီးမှာဒီကနေ့ဇူလိုင်၄ရက်နေ့နနက်ပိုင်းကမျိုးသမီးနှစ်ဦးတနက်နဲ့ပစ်ခတ်လို့ကြံခံရပြီးတော့သူတို့ဟာပြောင်စုကြံ့ခိုင်ရေးနဲ့ဖွံ့မျိုးရေးပါတီဝင်တွေဖြစ်တယ်လို့ရက်ွက်နေပြည်သူတို့အုနဲ့ရဲတရိန်ရင်းမြစ်တို့ခုကအတီးပြူပါတယ်ဒီကနေ့နနက်၈ရက်ခန့်မှာအတက်30ကြော်ရွယ်မတ်တင်သေးလှိုင်းနဲ့အတက်45နိကြော်ရွယ်မတ်တင်သေးခိုင်တို့ဟာတည်တည်အချိန်ပေါင်းရောက်မှုပြင်ဆင်နေတော့တနက်နဲ့ပစ်ခတ်ရတာပါစည်းရုံးနေလမ်းပေါ့ကျွန်တော်တို့ညှိလမ်းပေါ့လှဲတန်းညှိလမ်းထိတ်ပေါ့ သူတို့သူတို့ကညီမလေအဲ့ဒီနာမှာနှစ်အောင်လုံးကြီးရောင်းတာ။အလားချင်းတော့ကနှစ်ယောက်လာချင်းနှစ်အောင်လုံးပိတ်သွားတာ။တယောက်ကတော့ညီမဘာတွေပိုးပြီးပြီးတယ်။တယောက်ကတော့စီးုံကားပေါ်ရောင်းမှစီးုံသွာနေတဲ့လမ်းမှာဒီသွားတာ။ပြစ်တက်ခံရသူညီမနှစ်ဦးစလုံးဟာချမ်းခံရေးပါတီဝင်တွေဖြစ်ပြီးတော့သူတို့တမိသားစုလုံးဟာပါတီအမာခံစစ်တပ်တဲ့ရင်ပေတွေဖြစ်ကြောင်းရက်ွက်နေပြည်သူတွေကပြောရဲလို့အဆိုပါရက်ွက်နေမျိုးသားတအုပ်ကပြောပါတယ် လေရန်နိမ့်တယ်မှာသူကတော့ဒလန်ဆိုတာတရက်ကျော်လုံနဲ့တည်တယ်သူတို့ပုံရံနဲ့ပုံပေါ်တူမျိုးလောက်များလေအဲအခွင့်အရေးအမှားကလေးဘယ်တုန်းကစသလုံးကအဲကျွန်တော်တို့လဲတဲ့ထိတ်တွေကိုကျွန်တော်တို့ဟိုစစ်တပ်ကနေပြီးတော့ပထမဆုံးဟိုဆနာပြရယ်နေင်းကြီးပြတ်ခတ်တဲ့အတုန်းကတော့မင်းတို့ကအဲစစ်သားတွေရှင်သေးထွက်တိုက်ဟိုကိုရာတွေပြီအဲ့လိုအကြီးကြီးတိုက်အဲ့လိုတွေလုံကြမြန်မာနောက်ရဲ့ရဲတရင်းရင်းရင်းအရမက်တင်သေးလှိုင်းဟာနေရမှာပဲပွဲချင်းပြီးတိုက်ဆုံခဲ့ပြီးတော့ မမဖြစ်သူမတ်တင်သေးခိုင်ကတော့ရဲကုံပြည်သူစေယုံကြီးကိုပို့ဆောင်စဉ်ဒံယာပြင်းထန်လို့တိုက်ဆုံးခဲ့တယ်လို့သိရပါတယ်။တိုက်ဆုံးသူညီမနှစ်ဦးရဲ့မိသားစုဝင်တူအူဟာရဲတပ်ဖွဲ့ဝင်ဖြစ်ကြောင်းနဲ့ရဲကုံတက္ကသိုလ်ဓမ္မရုံမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်လေးကိုမတ်တင်သေးခိုင်ကမကြကနှာတွားရောက်လေးရှိကြောင်းလှဲရန်စီဤနေထိုင်သူတူအူကပြောပါရတယ်။ဒီပစ်ခတ်မှုကိုဘယ်ဖွဲ့စည်းကလုတဲဆိုတာမသိရသေးပါဘူး။ဒီပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီကလှဲရန်လန်းစုံတဝိုက်လမ်းတွေပိတ်ဆို့ဆစ်ဆင်းနေကြောင်းသိရပြီးတော့ အဖမ်းခံရသူရှိမှရှိကိုတော့မသိရသေးပါဘူးပြီးကြတဲ့ဇွန်လ30ရက်နေ့ညပိုင်းကလည်းလှေတန်းစီဤကပေ60လမ်းရှိဗျံချစေကိုစစ်တပ်ကဝင်ရောက်ဆင်းနေပြီးဈေးတယ်တွေရဲ့ပစ္စည်းတွေကိုလုရက်ယူဆောင်တာအခြားပစ္စည်းတွေကိုမီးပုံရှုတ်သွားပါတယ်ခင်ဗျ